ye ye we sa chin sai ya pau ma ya tamaru myama nai ngan go nai ngan cha da ri a shin a hou ne win yaw la yin a lo myo win yaw ma naw ba lo u ba ri ni thauk pi lo ka kwe tin da le u ba ri thauk da cha le ta kha le a ri pau ma go phat tain nai yo ma kaung bu la ka le tin ngai khun ye sai ya u ba ri pyin sin mu ne patat pi ကံကွက်ပြောဆိုမှုတွေကနိုင်ငံရေးဘက်ကိုအတင်းဆွဲယူရှဲကားပြောဆိုနေတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုတုတေသနအဖွဲ့ရဲ့အတွင်းရေးမှူးကပြောဆိုလိုက်ပါတယ်။ဘယ်အမည်ကြီးဥပဒေမစိုးပါတော့။အပြစ်နာစကင်းနဲ့ဥပဒေအမေရိကန်မှလည်းမရှိဘူး။ဘယ်နိုင်ငံမှမရှိဘူး။ဥပဒေဖြစ်စီပုံစံအခြေအနေဥပဒေဆိုအမြဲတမ်းပြင်ဆင်နေရတာကြီးပဲ။အကယ်၍ဟိုအမမရှိဘူးအပြစ်နာစာမရှိဘူးရှင်။ထောင်ရတီတန်းနေဥပဒေဖြစ်နေပါဘော။ဟုတ်တယ်မလားအဲ့တော့အမေရိကန်မှလည်းပြင်ဆင်နေရတာပဲဟိုအင်္ဂလန်မှလည်းပြင်ဆင်နေရတာအများကြီးပြင်ဆင်နေရတာပဲဆိုတော့အဲခင်ဗျတကယ်တမ်းသူတို့ပြောတဲ့ဟုတ်တယ်ဟုတ်တယ်ဆိုလို့ကျွန်တော်ပြင်သင့်ပြရမှာပဲဒါမှမဟုတ်ဒီနေ့ပြောတာကျွန်တော်အဓိကပြောချင်တာနိုင်ငံဘက်ကတင်းဆွဲယူပြီးချက်ကားပြောဆိုတာမြင်နေဒါဟိုယူသားမှုနည်းလို့ကျွန်တော်မြင်နေပြောတယ်ဒီရိုမီဂျာကိုကျွန်တော်လည်းလက်မခံဘူးလို့ပြောတယ်ဒါဆိုရင်ကျမတို့ကဒီယနေ့အာနာယပါတီနဲ့ယနေ့နိုင်ငံမှာအစိုးရလုပ်နေသောပုဂ္ဂိုလ်များကဒီရိုဟင်ဂျာမရှိပါဘူးဆိုတာကိုဘာကြောင့်ပြက်ပြက်သားသားမပြောရတာလဲပြက်ပြက်သားသားမပြောတာလဲဆိုတဲ့ဟာကြီးကျမနေနေနေချင်ပါတယ်ဇူလိုင်လ14ရက်နေ့ရန်ကုန်မြို့အော်ခဲဟိုတယ်မှာပြုလုပ်ခဲ့တဲ့ကလေးတငယ်ဥပဒေနဲ့ပတ်သက်ပြီးအော်ခဲရင်းနှွေးချမ်းစကဝိုင်းအပြီးမှာပြောဆိုခဲ့တာပါဇွန်လ9ရက်နေ့ကပြည်တော်စုလွှတ်တော်မှာအတည်ပြုလိုက်တဲ့ကလေးတငယ်ဆိုင်ရာဥပဒေမူကြမ်းမှာကလေးတငယ်အခွင့်အရေးအတွက်အခမ်းဥပဒေများစွာပါဝင်ပေမဲ့လည်းတိုင်းရင်းသားမဟုတ်နိုင်ငံသားမဟုတ်တဲ့ကလေးငယ်တွေကိုတရားဝင်မွေးစားခွင့်နဲ့နိုင်ငံသားဖြစ်ခွင့်ရရှိစေမယ့်ဥပဒေပြင်ဆင်ချက်အားကန့်ကွက်မှုတွေရှိခဲ့တာကိုရင်းညွှန်းပြောဆိုလိုက်တာပါအခုကမွေးစားခွင့်ကိုတိတ်အတန့်ထွက်တာမွေးစားခွင့်ကိုခေါင်းစဉ်တက်တယ်ပေါ့မွေးစားခွင့်ကိုပုံကြီးချက်တယ်ပေါ့မွေးစားခွင့်နဲ့နိုင်ငံကစားရတယ်ပေါ့ဟိုကျွန်တော်စေတနာမှန်မှန်လေးပဲလေတိုင်းပြည်နဲ့လူမှုအကျိုးကိုတော့ကြည့်ရမယ်ကြည့်ရမယ်ကျွန်တော်တို့ဟိုမနစ်တဲ့ဥပဒေကိုကန့်ကွက်တာကန့်ကွက်ပိုင်ခွင့်ရှိတယ်နောက်ပြီးတော့ဟိုပြောခိုင်းမှလည်းရှိတယ်တို့ပေမဲ့ကျွန်တော်ပြောချင်တာကစေတနာမှန်မှုလို့ဒီအချိန်ဒီကာလမှာဒါအသက်ရေးကြီးတာပေါ့ဒီမိကိစ္စတွေရောရှိနေတာပေါ့ကျွန်တော်တို့တိုင်းပြည်နယ်လူလူဟိုစေတနာထားပြီးတော့ကျွန်တော်ချင်းချင်းပြောချင်တာနိုင်ငံရေးကိုမကစားကြပါဘူးเนาะတကယ်လူလူအောက်ခြေတွေကတကယ်ပန်းရောင်းနေတဲ့ကလေးတွေတကယ်စိတ်ယုံတွေကအသက်မပြည့်တဲ့ကလေးတွေငယ်တွေကိုလည်းကာကွယ်ပေးဖို့ကြိုးစားကြပါအောင်လို့ကျွန်တော်ပြောချင်တာပေါ့ဟိုပါပေါ့เนาะကျွန်တော်တို့ကတောင်ပေါ်ကွန်ဆတ်သုံးခုနဲ့ကလေးငယ်ဥပဒေရာရှိနေမိတာပါအဲ့တော့အဲ့ဥပဒေပြည့်စုံတယ်ပြည့်စုံတယ်ဒါပေမဲ့တဝက်ချက်တွေရှိရဆိုတော့ပြင်ဆင်ပြီးတော့အသုံးပြတော့ကျွန်တော်တို့ကလက်ခံတယ်အခုကမဟုတ်ဘဲနဲ့ပယ်ဖြတ်ပြီးတော့အစ်စ်ကိုပြာချမ်းပြီးတော့ထုတ်ရအောင်ကျွန်တော်တို့လုံးဝလက်မခံဘူးဒါကြောင့်လည်းကျွန်တော်တို့ပါတီ20ကျော်ပေါင်းပြီးချိန်ညာချက်လည်းကျွန်တော်တို့ထွက်ခဲ့ပြီးတော့ပါဘူးဘာဖြစ်လို့လဲဆိုတော့ဒီဥပဒေကိုပြာချမ်းတာကိုကျွန်တော်ဥပဒေကော့ကော့လေးကြည့်လို့မရဘူးကျွန်တော်တို့နိုင်ငံရေးပါကြည့်ရမှာဖြစ်ပါတယ်မြန်မာအနေနဲ့လုံးဝမပါဘူးကလေးသူငယ်တို့ရိုးသလားလှုပ်ချင်ရင်ကိုယ်တိုင်တာကလေးသူငယ်လှုပ်ချင်ရင်ကျွန်တော်လက်ရှိ93ကလေးသူငယ်ဥပဒေကိုပဲနော်ပြန်ပြီးတော့ခင်းနိုင်ကြီးတော့ကလာဦးပြေးသွားတာတို့အရက်ပါခိုင်းတာတို့ဘာလို့အဲ့ဒါတွေကိုခင်းနိုင်ကြီးအောင်ဒီဥပဒေမှာပြင်လို့ရတယ်ကျွန်တော်ကိုယ်တိုင်ဟုတ်လား2013လို့ကဒီကလေးသူငယ်ဥတွေပုံမှန်60ကျောင်းကာကြီးကိုပြင်ပြီးတော့ကလေးသူငယ်တွေမရင်းကျင်တဲ့ကောင်တွေကိုတင်တာမေးပါဆိုပြီးကျွန်တော်ပြင်ခဲ့တာပဲနော်အဲ့ဒီလိုကဟုတ်လားအနာပါတီကလည်းပထောက်ခံတယ်လို့အတိုင်းခံပါတီဆိုတဲ့လူကလည်းဒေါ်ဆန္ဒမင်းပါဝင်နော်အမျိုးသမီးကိုအမတ်900လောက်ကပဲတိုင်းလာအမတ်16ယောက်မဲနဲ့ကျွန်တော်ရှုံးခဲ့တာပါတို့တော့ဒါပြင်ရတယ်ပြင်သုံးပါအစ်စ်မဆွဲပါနဲ့အဲ့မြေအမျိုးသားလူဆိုးချိလိုက်လာပြီဥပဒေပုံမှာ33ခါခွေမှာမွေးစားကလေးငယ်တဦးတီမွေးစားမိဘနဲ့သက်ဆိုင်သည့်ဥပဒေတို့မဟုတ်ဒလိထုံနှံဥပဒေနဲ့ညီမွေးစားမိဘ၏အခြားသားသမီးများကဲ့သို့ပင်အမွေဆက်ခံရန်အခွင့်အရေးပါဝင်တူညီတော့အခြားအခွင့်အရေးများရရှိစေရမည်ဟုကြေညာထားခြင်းဖြစ်ပါတယ်ကျွန်တော်တည်ထောင်ရဲနိုင်ပါ